အရင်ဆုံးဒီဇိုင်းမှန်းကျင်မနေ့ကထွက်ခဲ့တဲ့A53 ရဲ့ပုံစံမတူတော့ဘူးဆမ်ဆောင်ရဲ့ဒီနှစ်ထွက်တဲ့အစီးပုံစံနဲ့ပုံတူတယ်ကင်မရာ၃လုံးတန်းဘက်မှာပါတဲ့ဖလော့တင်းဒီဇိုင်းနဲ့ပုံဖော်ထားတယ်နောက်ပြီးတော့ဘက်ကပါရဲ့မတီရယ်ကိုလည်းဂလပ်ဆန်ဆန်ပုံစံဖြစ်အောင်ဖန်တီးထားတယ်တောက်ပါရဲ့အကြမ်းခံတဲ့ပုံစံပါပဲဒါပေမဲ့လက်ရာကတော့တော်တော်ထင်တယ်ရောင်ကသုံး
င်လေရှိတယ်။ဘေးပေါင်ကနည်းနည်းထူတယ်လို့ထင်ရတယ်။ဘက်တရီပမာဏတူတဲ့အခြားပြိုင်မဲ့တွေထက်ပိုထူတယ်လို့ခံစားရတယ်။ IP67 အရည်သွေးရှိရောဖုံတန်းရည်တန်းခံနိုင်တယ်။အရှိတ်ဒီဇိုင်းကတော့ Infinity O design မြင်ကွင်းကြည်အောင်ဖန်တီးထားတယ်ဆိုပေမဲ့ဘေးပေါင်တွေကနည်းနည်းထူတယ်လို့ထင်ရတယ်။ဒါပေမဲ့ပြိုင်မဲ့ဖုန်းတွေလိုအပေါ်ပေါင်းနဲ့အောက်ပေါင်းအထူပါမတူသလိုတော့မဟုတ်ဘူး။အထူပါတညီတဲ့ဖြစ်နေတာတွေ့ရတယ်။Samsung A54 ရဲ့ first impression အမြင်ကတော့ A-series ပုံစံနဲ့ပိုတူသွားတယ်။ build quality ကောင်းတယ်၊ premium look ရှိတယ်။ဒါပေမဲ့လို့ခုအချိန်ထိခက်ထူထူ design ကြီးကိုရှော့မချနိုင်သေးတာတွေ့ရတယ်။ A54 ရဲ့ display က 6.4 လက်မရှိရဲ့ထူးခြားတာက A53 တို့က 20:9 aspect ratio ဆိုပေမဲ့အခု A54 ကတော့ aspect ratio က 90:5.9 အချို့ကိုသုံးထားတဲ့အတွက်မတူကွဲပြားတဲ့မြင်ကွင်းကိုတွေ့ရတယ်။သုံးထားတဲ့ display မျိုးစားက Super AMOLED ကိုသုံးထားတယ်။ဒါကြောင့်မို့ရုပ်ထည့်အရည်သွေးတွေ color အယောင်အထွက်တွေကကောင်းတာတွေ့ရတယ်။နောက်တစ်ခုကအလင်းထုတ်ပေးနိုင်တာ1000 nits အထိတောင်ထုတ်ပေးနိုင်လို့လင်းအားများတဲ့အနေထားမှာသုံးရင်တော့အဆင်ပြေပြေသုံးနိုင်တယ်။ A53 ထက်တာသွားတာကဒီအချက်မှာတာသွားတယ်။ refresh rate က 20Hz refresh rate မျိုးအပေါ်အစွဲတွေဗီဒီယိုကြည့်တာတွေကိုချောချောမွေ့သုံးနိုင်တယ်။ display ပေါ်အမြင်ကတော့အလင်းထုတ်ပေးတာပိုကောင်းလာတယ် aspect ratio ပြောင်းသွားတယ်။ performance ကတော့လက်တွေ့မသုံးရသေးတော့အချက်လက်ကိုပဲဦးစားပေးပြီးတော့ပြောပြပါမယ်။A54 မှာသုံးထားတဲ့ chipset က Exynos 1380 5 nanometer chipset ကိုသုံးထားတယ်။ RAM က 8GB ဖြစ်ပြီးတော့ ROM က 256GB ဖြစ်တယ်။ A53 ထက် chipset အဆင့်မြင့်သွားတယ်။ chipset ရဲ့ performance က gaming တွေ AI တွေ connectivity ဘိုင်းတွေကိုအကောင်းဆုံးလုံးဆောင်ပေးနိုင်တဲ့ mid-range level chipset တစ်ခုပဲ။ OS က Android OS 30ကိုသုံးထားပြီးတော့ One UI 5ကိုသုံးထားတယ်။ Studio speaker ပါတယ်။ performance ကတော့တေးချာမသုံးရသေးတော့ထူးထူးခြားခြားပြောစရာမရှိပါဘူး။အချက်အလက်ရတော့မတူတဲ့အချက်အလက်တွေပါလာတယ်။Samsung Galaxy A54 မှာကင်မရာ3လုံးပါတယ်50 megapixel ကင်မရာတစ်လုံး12 megapixel wide camera တစ်လုံး5 megapixel macro camera တစ်လုံးပါတယ်ကင်မရာ UI ကတော့ရိုးရှင်းတယ်ကင်မရာဒီမှာထူးခြားတာက OIS စနစ်တွေပိုကောင်းလာပြီးတော့ Samsung ရဲ့ night photography ကိုလည်းသုံးလို့ရတာတွေ့ရတယ်လက်တွေ့ရိုက်ကြည့်တဲ့အခါမှာ OIS အတွက် zoom ကိုဆွဲရတဲ့အချိန်မှာတော်တော်လေးအဆင်ပြေတာတွေ့ရတယ် night photography ကတော့ကျွန်တော်တို့ first impression လုပ်တဲ့အချိန်မှာနေဘက်ဆိုတော့မဆန်းခင်ရဘူးကျွန်တော်လက်တွေ့ရိုက်ခဲ့တဲ့ပုံဒီပုံမှာမူတည်ပြီးပြောရရင်ပုံမှန်ဖိုတိုမုတ်မှာရိုက်တဲ့ပုံရောနော်ဝိုက်မှာရိုက်တဲ့ပုံရောအဆင်ပြေတယ်။အလင်းအမှောင်အယောင်ချိန်ပေးတာတွေကောင်းတယ်။ဒီတေးတွေလည်းကောင်းပါတယ်။ Portrait mode ကလည်းကောင်းတယ်။ဒါ blur တွေလည်းအဆင်ပြေပြေထုတ်ပေးတယ်။ Video ရိုက်ရင် 4K အထိရိုက်လို့ရတယ်။ပြီးတော့ OIS ကြောင့် stabilizer တော်တော်လေးကောင်းတယ်။ကင်မရာကအဆင့်တစ်ခုမှရှိတယ်။ Selfie camera က 32 megapixel ကင်မရာပါတယ်။ Photo mode က Portrait mode ကပုံလေးတွေလှတယ်။ Groovy အတွက်လည်းပုံကောင်းနေထုတ်ပေးတယ်။A54 ရဲ့ကင်မရာကတော့ကောင်းစေပါပဲ။ဘက်ထရီကိုလည်းအချက်အလက်ကိုပဲဦးစားပေးပြီးပြောရမှာပါ။ပါရက်ဘက်ထရီက 5000mAh ဘက်ထရီပါတယ်။အသုံးခံနိုင်တာပုံမှန်နေထားနေဆိုရင်2ရက်နီးပါးလောက်တောင်အသုံးခံနိုင်တယ်။အသွင်စနစ်ကတော့ 25W fast charger ကိုကောင်းကောင်းအထောက်ပံ့ပေးနိုင်တယ်လို့ပြောတယ်။ခဏတာသုံးထားတာမို့လို့လက်တွေ့ရလက်တော့မရှိဘူး။ဘက်ထရီကတော့အရင် A53 အတိုင်းပါပဲ။ Samsung A54 ရဲ့ first impression ကတော့ design ပိုင်းပြောင်းသွားတယ်။ aspect ratio ပြောင်းသွားတာတွေကလည်းမြင်ကွင်းကိုထူးခြားစေရဲ့။ကင်မရာစနစ်တွေပိုကောင်းလာတယ်အခြားအပိုင်းတွေကတော့နှစ်ကထွက်ခဲ့တဲ့ A53 နဲ့အတူတူပါပဲ